မကွေးတိုင်းဒေသကြီးအတွင်းမှာတက္ကသိုလ်ဝင်ဆောင်ဝယ်မအောင်မြင်တဲ့ကျောင်းပေါင်း38ကျောင်းရှိတယ်လို့မကွေးတိုင်းဒေသကြီးပညာရေးမှူးဦးစိုးလွင်ကပြောပါရယ်အခုလိုမျိုးဖြစ်ရတာကအဆင့်တိုးမြင့်လိုက်တဲ့အထက်တန်းကျောင်းနဲ့ကျောင်းဝယ်တွေမှာအထက်တန်းပြဆရာဆရာမတွေလုံလောက်မှုမရှိတာကြောင့်ဖြစ်ပြီးတော့လာမယ့်ပညာသင်နှစ်အတွင်းမှာအထက်ကခွဲရီမှာအ ਨੇ စုံအထက်တန်းပြဆရာမ3ဦးခန့်ထားနိုင်အောင်လို့လှုပ်ဆောင်သွားမယ်လို့ပြောပါရယ်ပြီးခဲ့တဲ့2018-2019ပညာသင်နှစ်ကအောင်ချက်0ရာခိုင်နှုန်းကျောင်းပေါင်းက18ကျောင်းသာရှိခဲ့တယ်လို့သိရပါတယ်ရှင်။